ไม่ใช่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 ไ
ဒီလိုမျိုးပဲဆိုတော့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 ဒီ
ตะมี้โซ่ส่วนสารันด้วยเลยอ่ะตะมี้โซ่ส่วนสารันด้วยป่ะเนาะไอ้ตะมี้โซ่ส่วนใดตลอดจี้ก็ซูเลยซูรามาโกงกงเนี่ยซูเลยป่ะเนาะอะเปิ้มมาตลอดเลยมาတော့เลยยังคัดเลยตลอดเลยมาတော့เลยยังคัดเลยป่ะเนาะดากูด้วยแช่ไล่ชีตะคู่โหลမျိုးဖြစ်တယ်ป่ะเนาะตะยูโซ่เนี่ยไม่กล้าตะมี้เนี่ยတော့มีบ่ายบ่มาซูแกบูจ๋าอ่ะฉิเป่ะเนาะแท้ละตลอดๆမျိုးโซ่ซูแกบูบ่าเลยแท้โกโลจินเนี่ยไอ้แม่ตัวโกโลจ
ပါเนาะအစင်မပြေမှုဒီပုံစံမျိုးအကုန်လုံးသူလုပ်တဲ့ရှိုင်းဆိုင်မှလေးလုပ်မျိုးလေးဇလန်းတွဲမှာတော့ထက်ကအဲချင်းချင်းစလူကန်ဇလန်းတွဲကတော့ပထမအဆုံးပေါ့เนาะဒါပေမဲ့အဲဇလန်းတွဲကခုထိတော့မထွက်သေးဘူးအဲပြီးတော့ဂျင်နာမြဖျားကတော့ပြိတက်စီရောက်သွားပြီပေါ့เนาะအခုဒီဟာလေးကတော့တတိယမြောက်ဇလန်းတွဲလို့ပြောလို့ရပါတယ်ထက်အတွက် main နေရာမျိုးနဲ့ဆိုလို့ရှိရင်တော့3တွဲမြောက်ပေါ့ဟုတ်မြောင်လင်းနေပေါ့နော်ပိတ်သက်စီလည်းဒီဇလန်တွေကချက်ချင်းပြည့်ရတယ်ချက်ချင်းမြ мян လည်းပိတ်သက်စီရောက်မယ်။ဘာလို့လဲဆိုတော့ထက်ရိုက်ထားတာရှိတယ်ပိတ်သက်စီရောက်မသွားတာတွေအများကြီးရှိသေးရဲ့ဆိုတော့ပိတ်သက်စီရောက်မယ်ဆိုတဲ့ဟာဆိုကိုကရင်ခုန်နေပြီ။ဆိုတော့ကို့မှာအတွေ့အကြုံကရိုက်လိုက်ပိတ်သက်စီမရောက်သွားလိုက်ရိုက်လိုက်မရောက်သွားလိုက်နဲ့ဖြစ်နေတော့အခုရောက်မယ်ဆိုတေချာရဲ့ဟာဆိုပို့ပြီးတော့လည်းအရင်ရင်ခုန်နေပို့ပြီးတော့လည်းအရင်တာဝန်ကြီးရဲ့ပေါ့နော်။ဟိုတေချာလည်းပို့ပြီးပြင်ဆင်ရတယ်။ဟို character အရဆိုပို့ဆိုတဲ့ character ပြင်ဆင်မှုပိုင်းမှာတော့အပြင်ပန်းပြင်ဆင်မှုကအဲ့လောက်ကြီး heavy မရှိပေမဲ့အဓိကကိုရဲ့စိတ်ပေါ့နော်။စိတ်ကိုအဲ့ဒါပြင်ဆင်ရတာပဲတအားခက်တယ်ဟုတ်တအားနှမျောတယ်ဒါရိုက်တာကလေအဲ့ဒီရဇဝင်ခန်းလေးတွေကိုစုပြီးတော့တချင်းလေးနဲ့လေ၄မိနစ်စာလောက်လေးလှုပ်ထားအဲ့ဒါလေးကိုပဲជីជីပြီးတော့ကို့မှာလေအာသာဖြေးအာသာဖြေးပေါ့နော်အဲ့တချင်းတွေရောဇက်ွက်တွေအကုန်လွတ်ရနေပြီပြီးရင်တယောက်ယောက်တွေ့လို့ရှိရင်လည်းအဲ့ဒါရိုက်ထားတာတိလားတကယ်ချင်းချင်းအဲ့ဟောက်ထုတ်ထုတ်ပြပြီးကြွားရတာအမော်ကိုရိုက်ထားမှုပါရဲ့ပေါ့အဲ့လိုမျိုးပဲအာသာဖြေးလို့ရရဲ့ပေါ့နော်ဟိုထွက်မလာသေးဘူး၄နှစ်ရှိပြီ၄နှစ်ရှိပြီရိုက်ထားတအားလဲဇက်လဲတအားကောင်းတယ်ဝယ်ချင်တဲ့ channel ရှိလဲဝယ်ကြပါမြောက်ရီကရိုက်ထားတာပေါ့နော်ဟိုမင်းသားဆိုလဲမှာခါရာပါတယ်ထက်ပါတယ်အဲလူငယ်တွေပဲနန္ဒလွင်တို့မင်းမြတ်ဆိုစံတို့လူငယ်တွေပဲရိုက်ထားအလုံးဝ action drama ဇက်ကိုမှထက်တို့ထိုင်းထီသွားရိုက်ထားတယ်မေမျိုးသွားရိုက်ထားတယ်အများကြီးပေါ့နော်တေချာစူးစမ်းပြီးတော့အကြိုက်ရိုက်ထားတဲ့ဇက်အရန်လဲကောင်းတယ်ဆိုတော့ထွက်စီကျင်တယ်အဲ့ဒါအာဆိုရပြောပြောရမလဲပေါ့နော်အဲ့ပါလေအပြင်မှာလည်းဟိုငငယ်တော့ကလေးတို့ပဲကိုလှုပ်ချင်တာအတွက်ကိုစိုးခဲ့တယ်တိုက်ခိုက်နေလှုပ်ခဲ့လွတ်လပ်ယူတိုက်ယူရတာပေါ့နော်ဘယ်မိဘနဲ့မဆိုသားသမီးတွေတော့တိုက်ယူရတယ်ပေါ့ကိုလိုအနုပညာလှုပ်ချင်တဲ့လူဆိုပိုဆိုးတယ်တော်တော်တိုက်ယူခဲ့ရတယ်ဒါပေမဲ့ဟိုအခုချိန်မှာတော့ဒါလည်းဟိုလိမ္မာအောင်လည်းစူးစမ်းနေရပေါ့နော်ဟို perfect ကြီးတော့မဟုတ်ဘူးပေါ့အဲမိဘနဲ့သားသမီးနဲ့အတန်းအဆိုးကိုဘက်ကညှိနှိုင်းဖို့အဲမိဘအပေါ်မှာတည်တတ်တဲ့သားသမီးဖြစ်ဖို့ကိုမိသားစုပေါ်မှာတာဝန်ကြီးတဲ့ဟိုသမီးတယောက်ဖြစ်ဖို့အဲ့လိုမျိုးစူးစမ်းပြီးတော့ဟိုလိမ္မာဖို့အပိုင်းဟိုပဲအကောင်းဆုံးလုပ်ဖို့သွားနေတဲ့အချိန်မှာအခုကဒီမှာတစ်စက်လုံးမှာကိုကလုံးဝ mic shine ထွားကြိုင်နေတယ်ဟိုကိုပြောရမယ်ဆိုကောင်းမကြီးပေါ့နော်လုံးဝလေအရင်ဆိုင်မကြီးအဲ့လိုမျိုးကြီးလောက်မှာဆိုကိုစင်မမှာတွေ့တဲ့အတားအကုံတော့လည်းကိုကဟိုအလုံးမှာဆိုလို့ရှိရင်အမေစီးပွားရေးလည်းလုပ်နေတယ်သူလည်းဖြစ်တော့စကားပြောအမေချိုချိုသားသားပြောတယ်အပေါ်တန်နဲ့ဟိုမင်းသမီးဆိုပြီးတော့အပေါ်တန်နဲ့တခုမှမပြောဘူးမင်းသမီးအထာနဲ့တော့ကိုကပြောနေမကြဘူးဆိုတော့အမေအောက်တန်လေးနဲ့ပဲရိုရိုချိုချိုပြောနေကြအခုကိုရိုရိုသေးပေးနေတဲ့အတားအကုံတော့ဒီမှာတော်ရိုင်းဆိုင်ရမှာအဲအဲ့လိုမျိုးဆိုတော့လေအဲအဲအဲဟာလေးကိုတော်တော်အားဆိုင်ရမှာအရင်တော့တော့နည်းနည်းကြောက်တယ်ပေါ့နော်ဆိုတော့ဟိုဒီချက်တို့နိုင်ငံမှာကြာအသားနည်းနည်းတည်ရလीအသားနည်းဆိုဗဲနဲ့သွားလို့ရှင်သူ့ကိုပြင်မာတွေ့လို့ရှင်တော့နေဘက်ကပြိတက်တယ်ဆိုပိုဆိုးရဟိုဒီဇက်ကောင်လေးကိုလုံးဝစီးမျောပြီးကြည့်ကြရဆိုတော့လေနေဘက်မှာအဲ့လိုဆိုးတဲ့ character တွေ့လို့ရှင်ခဲနဲ့ပြပောက်ကြရပါတော့ရှိဟာလူဆိုးကြီးလာပြီးတော့မရင်းကောင်ကြီးလာပြီးအဲ့လိုမျိုးတွေပေါ့နော်ပြပောက်ကြရတော့ရှိရကြားပြီးတဲ့ခါကျတော့အရင်တော့လန့်တယ်ပြီးတော့ထားရဲ့ဟိုလှုပ်ရှားမှုတွေရိုက်ထားတဲ့ကားတွေကလည်းပြိတက်စီကိုမရောက်သေးဘူးဆိုတော့ဆက်ရောက်ထွက်သွားတဲ့ကားမှာအစိုးကြီးနဲ့ထွက်သွားတယ်ဆိုတော့ချစ်တော်မချစ်မခံရသေးဘူးအစိုးကြီးကိုစပြီးအသားအသေးပါမှာစိုးရယ်ပေါ့နော်ဟိုချစ်ပြီးသားလူဆိုရင်တော့ဘာလို့လို့ဟာမိုက်တယ်သူလုံနိုင်တယ်ဆိုရယ်အမြင်မျိုးမြင်ကြတယ်အဲ့မဲ့ဟိုမချစ်ရသေးတဲ့လူကြတော့စထွက်တဲ့အမိုးကြီးနဲ့ထွက်မှာအဲ့လိုမျိုးပူတော့ပူတယ်အဲ့ခုနည်းနည်းကိုယ်စိတ်ကိုပေါ့နော်ဒါ challenge တစ်ခုဖြစ်တယ်အမှုပညာရှင်ထားမင်းသမီးဆိုတာတဲ့အဲ့လို
อนุปัญญาชินผิดชินน่ะบ่เนาะแต่ซีเนียร์เนี่ยอะเต็มไปเนี่ยอนุปัญญาชินพี่เอาจู้ษาเมนทมี่ผิดผู้เว้ยอาร์มไซด์เนี่ยบ่เนาะสรุปโกชิดเดโกลุกชินเนี่ยโกเชลเลนจ์ขอชินเนี่ยถ้าสรุปลุกกว่าตาอามยาเลยบ่มาลุกกว่าไม่ชินว่าไทมิ่งฮิฮิลุกเนี่ยอ่ะမျိုးริสกาไม่เปล่าอ่ะแค่นี้อ่ะตาอามงเลยบ่เนาะเออไปมาล่ะป่าเลยซินไนซินไนป่าเลยไอ้โหวิสงอะแท้เตียลอกวิบีสกาไม่เปล่าอ่ะละกาเว้ยเนาะไอ้หลูမျိုးไม่ย้ายชินเออตะกั่วเนี่ยตะกั่วไอ้โหลุกชินน่ะสรุปဒါငါတို့ခွင့်ရေးပဲလုံးမဲ့กว่าလို့ပြီးတော့ခေါင်းစင်ရလဲကိုယ်ဗန်ဖြစ်နေပြီမဲ့သမီးဆိုးကိုပဲတဲ့ထားတာဆိုတော့ကိုယ်ဆက်လည်းဖြစ်နေတော့ဟိုလုံးမဲ့ဆိုပြီးတော့အဲ့လိုပဲအားတင်းနေတယ်အခုနိုင်ငံခြားကိုရီးယားကိုရီးမှာဆိုလဲအရန်လက်ခံလာကြပြီလို့လည်းထင်တာပေါ့နော်ကိုမက်ဆေ့ချ်ကိုပတ်ဝင်ခြင်းမှာတော့အဲ့လိုဇက်မျိုးဆိုရင်လက်ခံနေကြပါပြီဒီကဟုတ်ဒါဆိုပန်ဟောက်တို့ပါတော့ကြည့်ကြည့်ကြည့်อ่าอะกูตะอาจาจ้าพี่တော့လေအရင်တော့တမျိုးနိုင်ပါတော့သူရမ်းတင်တယ်သူရမ်းတင်တော့အရင်ကြည့်ချင်တာကြည့်ချင်ပြီးတော့အခုတောင်းမယ်တောင်းမယ်လို့အခုတွေးနေတော့မရှိသေးတယ်မကြည့်ရသေးဘူးအဲ့တည်းကဟိုဟာလေကြည့်တင်တယ်ပေါ့နော်တချို့ကလာပြောကြတယ်ထက်မကြည့်ဖြစ်ဘူးဒီနောက်ပိုင်းအခုပြန်စခံပြီးဆိုတော့နည်းနည်းအလုံးများလို့အရှိဟိုဘောတော့ merit တို့ဘာတို့ဘယင်ကြီးတို့ဘာတို့အချိန်တော့ကတော့မှီလိုက်သေးတယ်ကိုရီးယားကနဲ့အခုနည်းနည်းပြန်กว่าသွားပြီကိုကအဲ့တော့ကြာပြိတ်သက်ပေါ့အခုကိုကပြန်ပြီးတော့အတားဖြစ်တော့ဗျလေ